အားလုံးပဲမင်္ဂလာပါရှင် Audio Library ပိုင်း Imo ဆိုတဲ့ channel လေးကနေပြန်လည်ပြီးတော့ကြည့်ဆိုလိုက်ပါတယ်။ဆောင်းပါးလေးတွေမဖတ်ပြရလဲကြာပြီဆိုတော့ဒီနေ့လေးမှာဖတ်ပြပေးခြင်းတဲ့ဆောင်းပါးလေးကတော့ဆရာဒေါက်တာဖြိုးတရားရေးသားမျှဝေထားတဲ့အမျိုးသားတွေရဲ့ပြောင်းလဲမှုဟာအမျိုးသမီးတွေကိုချစ်ချင်းကနေစတယ်ဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးခြင်းပါတယ်ရှင်။ဆောင်းပါးလေးရဲ့အစမှာပြီးခဲ့တဲ့အင်္ဂါနေ့ကရေးခဲ့တဲ့ဆောင်းပါးကိုဟာကိုပြန်ဖတ်ရင်သဘောပေါက်မိသွားတဲ့အချက်လေးရှိပါတယ်တဲ့။ဖိုဝါရကြီးဆိုတဲ့ပတ်ဝန်းကျင်ကနေတွန်တင်လိုက်ပုံသွင်းလိုက်ပြိုးထောင်လိုက်ကြတာဖြစ်တဲ့အတွက်ကျွန်တော်တို့အများစုမှာအစွဲတွေပါလာကြပါတယ်။ယောက်ျားမှမဟုတ်ပါဘူး။မိန်းမတွေကိုယ်တိုင်ကအစသူတို့ကတဆင်းနေနေဆိုတာမျိုးမှတ်ယူထားတတ်ကြပါတယ်။တားယောက်ျားလေးမွေးမပူမြတ်တယ်ဆိုပြီးမိခင်တွေကအစခံယူထားကြတာမိန်းမဆိုတာအမိတဟဲရှိမှတင်တယ်တာရာသီလာတာရုံညံ့နေစသဖြင့်မှာအမျိုးသမီးတွေကဖိနှိပ်ခံကြရတာများတာမို့သူတို့အတွက်ပြောင်းလဲမှုဟာအသိပညာပေးရုံနဲ့တင်အတော်လေးအလင်းပွင့်သွားနိုင်တယ်လို့မြင်မိပါတယ်။အမျိုးသားတွေအတွက်ကြအသိပညာနဲ့တင်မလုံလောက်ဘူးလို့ထင်ပါတယ်။ဘာလို့လဲဆိုတော့အစွဲချွတ်တယ်ဆိုတဲ့ကိစ္စလူမှုအပြောင်းလဲဆိုတဲ့ကိစ္စမှာနှလုံးသားတွေကလာတာကိုပညာတွေတက်အမြင်တွေကျဲနေတိုင်းလေအစွဲကနေမကျွတ်ပါဘူး။ဒါကြောင့်ဂျန်ဒါသင်တန်းတွေဘလောက်ပဲပြီးဘလောက်ဆွေးနွေးပွဲတွေလုပ်အရင်ကြီးထူမလာတာပါ။ကျွန်တော်တို့ရဲ့အပြောင်းလဲကဘယ်ကနေစသလဲလို့မေးရင်ချစ်ချင်းမေတ္တာကနေစပါတယ်။ဘသူကိုချစ်တဲ့ချစ်ချင်းမေတ္တာလဲဆိုတော့ကို့အမေကိုချစ်တဲ့အချစ်နှမကိုချစ်တဲ့အချစ်ချစ်သူရေးစားဇနီးမယားကိုချစ်တဲ့အချစ်သမီးကိုချစ်တဲ့အချစ်တွေပါပဲ။ကျွန်တော်ဆိုရင်အမေကိုချစ်တယ်အဖေနဲ့ကတစ်နှစ်မှ3လလောက်အတူရှိရတာပါကျွန်တော်တို့ကိုလူလီသေးမရှိပိုးမွေးတယ်လို့မွေးခဲ့တာလဲဒီအမေပါပဲချစ်တော့အိမ်အလုပ်လဲဝိုင်းကူတယ်တယောက်တည်းနေလို့ကိုယ်တိုင်လုပ်ရပြီဆိုတဲ့အခါမှာလဲအရင်ဆုံးပြေးတတိရမိတာကအမေကိုပါပဲအဲ့ဒီကနေမှဆောင်းပါးတဲ့ရေးထားသလိုအမြင်တွေပြောင်းအတွေးတွေပြောင်းလာခဲ့တာပါဒါကြောင့်အမေကိုချစ်တဲ့အချစ်ကနေပြောင်းလဲမှုစားခဲ့တာလို့ကိုသဘောပေါက်သွားရတာပါကျွန်တော်အဖေဆိုလဲဒီလိုပါပဲသူ့ကိုသွားပြီးဂျန်နာရီပီထူယာကြီးတွေရှင်းပြခိုင်းကြည့်သူပြောပြတတ်မှာမဟုတ်ပါဘူးဒါပေမဲ့သူ့ဇနီးကျွန်တော်ရဲ့အမေကိုအယမ်းချစ်ပါတယ်အရက်မတော့ဆေးလိမ်မတော့မိန်းမမရှုပ်အိမ်အလုပ်ဆိုလဲသူနဲ့မဆိုင်သလိုအခန့်သားနေတတ်တာမျိုးမဟုတ်ပါဘူးအကုန်ဝင်လောက်ကူတာပါသူ့မှာလဲဖိုးဝါးရီအမြင်တွေမရှိဘူးလားဆိုရင်ရှိတာပါပဲယောက်ျားလေးဆိုတာအရေးအချင်းရှိမှငွေရှာနိုင်မှမင်းတို့မိန်းမတွေကိုတင်းတင်းတက်တက်ထားနိုင်မှာတို့မင်းတို့သားသမီးဆိုရင်ငါတလောက်ပြောမနေဘူးလို့ဆိုတာမျိုးဆုံးမတာတွေကျွန်တော်တို့ကြားခဲ့ဘူးတာပါပဲဒါပေမဲ့အဖေဟာအမေပေါ်မှာနှုတ်အားဖြင့်ကိုယ်အားဖြင့်ဖိနှိပ်အနိုင်ယူတတ်သူတော့လုံးဝဟုတ်မနေပါဘူးဖောက်ပြန်မယ်ဆိုလဲသူ့အနေထားနဲ့ဆိုလွယ်လွယ်လေးပါဒါပေမဲ့သူမလုပ်ခဲ့ဘူးဘာကြောင့်လဲဆိုရင်တော့ရှင်းပါတယ်အမေကိုချစ်လို့ပါပဲအခြားယောက်ျားတွေအဖေတွေလည်းအဲ့လိုပဲဖြစ်ပါလိမ့်မယ်ကိုမိန်းမကိုချစ်တဲ့အခါသူ့ပင်ပန်းမှုတွေကိုသိတယ်ကျင်နာတယ်ဂယုစိုက်တယ်တန်မိုးထားတယ်တစ္ဆာရှိတယ်သမီးကိုချစ်တဲ့အခါဒီသမီးလေးမပြောရှင်မှာပင်ပန်းမှာအားငယ်မှာတဦးတယောက်မျက်နှာကိုကြည်နေရမှာမပျော်ရွှင်တဲ့အိမ်တော်ကြီးမှာပိတ်မိနေမှာမလိုလားဘူးအဲ့တော့ပြုစုပြောထောင်ပုံကအစကွာသွားတယ်ဒီလိုနဲ့ပဲကိုယုံကြည်မှုရှိတဲ့မိန်းကလေးတွေထွက်ပေါ်လာတော့တာပါပဲဒီတော့မေးစရာတစ်ခုရှိလာပါတယ်ဘယ်ယောက်ျားကသူ့မိန်းမသူမချစ်လို့လဲဘယ်အဖေကရောသူ့သမီးသူမချစ်လို့လဲပေါ့ဟုတ်တယ်ချစ်ကြပါတယ်ဒါပေမဲ့ကို့မိန်းမကို့သမီးထက်ပိုချစ်ရတန်မိုးထားရတာတွေရှိနေတတ်ကြပါတယ်ဥပမာမိန်းမကကို့ထက်တော်နေရင်အရေးအချင်းပိုရှိနေရင်မကြိုက်ဘူးဒီမိန်းမကိုချစ်တော့ချစ်တယ်ဒါပေမဲ့သူ့ထက်ယောက်ျားခုံသိက္ခာယောက်ျားမာနကိုပိုချစ်တာတချင်းတောင်ရှိသေးတယ်မို့လားလိုချင်တာကမိဖုရားညာတော့ဘယင်မားတဲ့ကျွန်တော်တို့ကမိဖုရားရှာပြီးဘယင်ပဲလှုပ်ချင်ကြတာဘယင်မားရဲ့ကျင်ရတော့မဖြစ်ချင်ဘူးငငယ်ကလေးကလည်းဘယင်လှုပ်ဖို့ပဲတုံသင်ခံခဲ့ရတာလीနော်အဲ့လိုနဲ့ပဲမိဖုရားလဲတွေ့ရောဘယင်မားရဲ့ကျင်ရတော့အဖြစ်ကိုစွန့်လို့ပြီးဘယင်သွားလှုပ်ကြပါရောအသေးစိတ်ထပ်ပြောရရင်မင်္ဂလာဦးညမှာအတူနေတော့မိန်းကလေးကသွေးမထွက်လို့ငါတော့နွားဖြစ်ပြီးကြိုပေါက်ပြီးနဲ့ယူကျုံးမရဖြစ်နေသေးတဲ့အမျိုးသားတွေအခုခေတ်ထိရှိနေတော့မှာပဲတခါကအမျိုးသမီးလေးတယောက်ကလာမိပါတယ်ဆရာအဲ့ဒါဘလို့ဖြစ်တာလဲကျမလည်းတကယ်ဖျားစုသူနဲ့မှပထမဆုံးပါတဲ့အဲ့ဒီညကလေးကအရက်တွေမူပြီးပြဿနာတွေမကြခဏရှာနေလို့ရှင်းပြပေးပါအောင်တဲ့ကျမယေရှုတော်အရာပြောရရင်တော့အဲ့ဒီအမေပါကလိမ်မဆက်ဆံမဲ့အခြားအကြောင်းရင်းတွေကြောင့်လည်းပေါက်သွားနိုင်ပါတယ်ဒါဆိုပထမဆုံးအတွေ့အကြုံမှာသွေးထွက်မှာမဟုတ်ပါဘူးအဲ့လိုမထွက်လို့အပြိုမစစ်ဘူးလဲပြောလို့မရဘူးလေနော်
ဒီမျိုးသားလဲချစ်တတ်မှာပါပဲဒါပေမဲ့သူပိုချစ်တာကမိန်းကလေးရဲ့အပြိုစင်ဘဝငါပထမဆုံးဖြစ်ရမယ်ဆိုတဲ့ယောက်ျားအတ္တကိုဖြစ်နေတာပါဖောက်ပြန်တဲ့ကိစ္စဆိုလဲဒီလိုပါပဲကျွန်တော်တခါရေးဘူးပါတယ်ဖိုဝါဒကယောက်ျားတွေကိုဖောက်ပြန်ခွင့်ပို့ပေးထားတယ်ပိုက်ဆံဆိုလဲသူတို့လက်ထဲမှာဘဝလုံခြုံမှုသာပေးနိုင်ကြအိမ်တောင်30လောက်꿰ထားလဲလက်မတွဲချင်တဲ့မိန်းကလေးရဲ့လို့မရှိဘူးသဘောမတူတဲ့သမီးရှင်မရှိဘူးရီးစားများတဲ့ယောက်ျားလေးနဲ့ရီးစားများတဲ့မိန်းကလေးလူတွေကဘသူ့အပေါ်ဘလို့မြင်လဲစဉ်းစားကြည့်ပါဆိုတော့မိန်းကလေးကိုချစ်လားဆိုချစ်တာပဲသူ့ထက်ကိုယ်သွေးသားဆန္ဒကိုပိုချစ်တဲ့သူကဖောက်ပြန်တဲ့လမ်းကိုရွေးကြတာပေါ့ကိုနှမကိုဘလို့ဝစ်စားရမယ်အိန္ဒြေသိက္ခာရှိရမယ်ဘယ်ကောင်နဲ့ဆိုရင်သဘောမတူဘူးနင်းကြောင့်ငါမရှက်ချင်ဘူးနော်စသဖြင့်အကိုတွေပြောကြတာကရောနှမကိုချစ်တာလားကိုရဲ့သိက္ခာကိုချစ်တာလားကိုသမီးလေးအိမ်အောင်꿰သွားတယ်ရီးစားနဲ့လွန်ကျူးပြီးကိုဝင်ရတစ်ဖက်ကောင်လေးကတောင်းဝင်မယူဘူးဒါမှမဟုတ်အာဓမပြုခြင်းခံရတယ်မိဘတွေဘလို့တုံ့ပြန်ကြတယ်လေသိရှက်တယ်နော်သွားပြီးငါတို့ဂုံသိက္ခာတွေကြာဆင်းသွားပြီးလူပုံအလဲမျက်နှာမပြဝွန်းတော့ဘူးအဲ့ဒါသမီးထက်ကိုဂုံသိက္ခာမိသားစုဂုံသိက္ခာကိုပို့ချင်နေတာပဲမဟုတ်ဘူးလားတကယ်ဆိုဒါငါသမီးလေးအမှားမဟုတ်တာရှက်စရာမလိုဘူးဆိုပြီးမမမမရက်တီပေးတင်တာလीနော်အဲ့လိုရက်တီပေးတဲ့မိဘတွေအဖေတွေလည်းရှိကြတာပါပဲဒီအခါသမီးမိန်းကလေးတွေဟာအိမ်ထောင်꿰ခြင်းအစင်သင့်မဖြစ်ဖဲကိုဝင်ရခြင်းအစိတ်အတောက်ဆက်ဆံရေးမှာပိန်မိနေခြင်းအာဓမပြုခြင်းခံရခြင်းစတဲ့အတွေ့အကြုံဆိုးတွေကိုအောင်မြင်မြင်နဲ့ဖျက်ကျော်သွားနိုင်ကြပါတယ်ဒါကြောင့်အပြောင်းလဲတွေကအခြေကနေစတယ်လို့ပြောရတာပါတဲ့ပတ်ဝန်းကျင်မှာလေးလာမိသလောက်ဖိုဝါဒကနေသွေးဖဲပြီးပြိုးထောင်ခံခဲ့ရတဲ့မိန်းကလေးတွေရှိပါတယ်သူတို့မိဘတွေအားလုံးကလည်းဒီအကြောင်းအရာတွေကိုသိမနေပါဘူးတချို့ဆိုကြေးလက်မှတောင်နေကြပါသေးတယ်ဒီစကလုံးကြားတောင်ကြားဘူးမယ်မထင်ပါဘူးသို့တော့သမီးကိုချစ်တတ်တဲ့အခါကျတော့အဆင်ပြေသွားတယ်လीနော်ဟောကိုယ့်ရဲ့ယောက်ျားအတ္တတွေမာနတွေပတ်ဝန်းကျင်ရဲ့သတ်မှတ်ချက်တွေထက်ကိုယ့်အမျိုးသမီးကိုပိုချစ်တဲ့သူတွေလည်းအများကြီးရှိတာပါပဲသူတို့လည်းဂျန်နာတွေဘာတွေသိချင်မှသိပါလိမ့်မယ် reproductive role တွေဘာတွေဆိုတာကိုလည်းသဘောပေါက်ချင်မှပေါက်ပါလိမ့်မယ်ဒါပေမဲ့သူတို့ကြောင့်အမျိုးသမီးတွေဟာစိတ်ချမ်းသာပျော်ရွှင်ကြရပါတယ်ဖိုဝါဒရဲ့ဖိနှိပ်မှုတွေမှတ်များတာမှုတွေဆိုတာကလည်းတကယ်ကရှင်းရှင်းကြီးမြင်နေရတာပဲလीနော်စာနဲ့ရေးပြမှတယောက်ယောက်ကအလင်းပြမှသိနိုင်တာမျိုးမဟုတ်ပါဘူးမျက်စိတွေပိတ်ထားရင်နှလုံးသားနဲ့စာနာမပေးနိုင်ရင်သာမမြင်နိုင်တာပါဘသူဘဲဝါကဘလောက်ပြောပြောလဲမရပါဘူးပိတ်ထားတဲ့နားရီဆိုတာဘလောက်အော်ကြားနိုင်တာမျိုးမှမဟုတ်တာလीနော်အဲဒီလိုဆိုပိတ်ထားသမျှတွေကိုဖွင့်ပြနိုင်တဲ့တော့ကတော့ချစ်ချင်းမြတ်တာလို့ပဲမြင်မိပါတယ်အမေနှမချစ်သူရီစာဇနီးမယားကိုသွေးသားကဖြစ်တဲ့သမီးလေးအဲ့လိုကိုဘဝတွေကမိန်းမတယောက်ယောက်ကိုတကယ်ချစ်တက်လာတဲ့အခါလူမှုအတိုင်းဝိုင်းရဲ့သတ်မှတ်ချက်တွေကိုရောကိုယ့်ရင်ထဲကအစွဲတွေကိုပါခြေဖြတ်လာနိုင်ပါလိမ့်မယ်ဆိုပြီးဆရာရဲ့ဆောင်ပါလေးကိုဒီနေရာလေးမှာပဲအဆုံးသတ်ထားပါတယ်ရှင်ဆရာရေးသားနေတဲ့အခုလိုစာပေလေးတွေကို update ဖတ်ရှုခြင်းနဲ့ဆိုရင်တော့ဆရာရဲ့ Facebook page ဖြစ်တဲ့ဒေါက်တာဖြူတီဟာဆိုတဲ့ page လေးမှာတွားရောက်ဖတ်ရှုလို့ရတယ်လို့ဆရာရေးသားထုတ်ဝေပြီးဖြစ်တဲ့စာအုပ်တွေကိုလည်းဝယ်ယူအားပေးဖတ်ရှုလို့ရပါတယ်ရှင်။ပြီးဆုံးတဲ့ဒီနားထောင်ပေးခဲ့ကြတဲ့တူတယောက်ချင်းစီတိုင်းကိုအများကြီးကျေးဇူးတင်ပါတယ်။နောက်ထပ်ဆောင်ပါလေးတွေဖတ်ပြနိုင်အောင်လည်းကြိုးစားပါအောင်မယ်ရှင်။